261ခုပဲတင်ထားတယ်261ကဂန်းငယ်ကကြီးငါခောက်ဝေးရနေဂန်းငယ်ကကြီးငါအဲ့ဘလို့ဘလို့ရွေးချက်နေဟိုကအရင်တော့ကကြာတော့လေပြင်ဆင်မှုစေကူတကွာရှိရဒါမှမဟုတ်လေ NLD ရဲ့ဒီဘက်နော်ဒီဘက်ဖွဲ့စည်းရေလုံနီးလုပ်ကံမကြတော့တဲတဲ့ဘောလားဘလို့ပုံစံမျိုးအဲလုံနီးလုပ်ကံမကြလို့ဆိုရင်တော့သူများကိုအပြစ်ပြောသလိုဖြစ်မှာပေါ့နော်အဲအင်္ဂယ်တို့ကတော့သူများကိုဘာမှမပြောလို့ဘူးအင်္ဂယ်တို့လောက်တာကတော့ခုနဖွဲ့စည်းပုံအခြေခံဥပဒေဟိုပြင်သစ်နဲ့ဟာတွေပြင်မယ်လို့ငိုတွေကလည်းဂရုပါတီကဟိုခံယူထားပြီးသားဖြစ်တယ်နော်အဲဒီဇိုင်းမတ်မတ်လည်းခုလိုဘောရာကျညာထားပြီးသားဖြစ်တယ်။ဒါကြောင့်မလို့ကိုကျညာထားတဲ့အတိုင်းဒီထက်ကနေပြည်သူလူထုနဲ့တိုင်းသားညီကိုမောင်နှမတွေအတွက်အလိုအဆုံကိစ္စတစ်ခုကိုစပြီးတော့တင်တာပဲဖြစ်ပါလေ။အဲဟိုဘက်အဖွဲ့အစည်းကဘာဖြစ်လို့ဒီဘက်အဖွဲ့အစည်းကဘာဖြစ်လို့ဆိုတဲ့စိတ်ကူးစိတ်သာမရှိပါဘူး။အငယ်တခုခင်ဗျာဟို261တခုပဲလား။ဥပဒေတခုလုံးမှာ261တခု။ဟုတ်တယ်။တော့ဥပဒေတရရကလို့သူကဖော်ပြပါတယ်။နော်အဲ့တော့3-4ခုတင်လဲရတယ်တခုတည်းတင်လဲရတယ်။ဒီထက်မှာတော့ပုံမှန်261တခုတည်းပဲ။ခုနကကိုပြောသလိုကကြီးမပါဘူးခါဝေးခန်းရဲ့ကကြီးငါဒါလေးတွေကိုကခုနပြည်နယ်တိုင်းဒေသကြီးမှာရှိတဲ့ဝန်ကြီးချုပ်ကခုနပြည်နယ်တိုင်းဒေသကရွေးချယ်ပြီးခန္ဓာခွင့်လေးရအောင်အဲကလေးကပြင်ဆင်ပေးလိုက်တာဖြစ်ပါတယ်ဒါမှလည်းခုနဒီမြေသားညညရေရောနောက်တစ်ခါတိုင်းသားတို့ရဲ့ဒါခွင့်ရေးကောနော်နောက်တစ်ခုကလွတ်လပ်ပြီးတရားမျှတတဲ့ခွင့်ရေးတွေရောဒါတွေပို့ပြီးတော့ရလာနိုင်မယ်အဲဆိုတဲ့မျှော်မှန်းချက်ပေါ့နောက်တစ်ခါအပေါ်ကနေပြီးတော့ဒီဘိုးချုပ်ခိုင်မှုပေါ့ဒါလေးတွေရောပါသွားဖို့ဒါလေးတွေကိုတွေးပြီးတော့မှဒီဥပဒေကိုအဆုံးပြန်လိုက်တာ။ငါကဒီတုံးတော့ကောက်ဝေးဦးစီးချုပ်ကလည်းကျွန်တော်ပြောထားတယ်ပေါ့။